စ်လာစွာသောညီကိုမောင်နှမအပေါင်းတို့ဒီကနေ့ဂျွန်လ22ရက်နေ့မှာဖတ်ရှုရတဲ့ဧဝံဂေလိကျမ်းစာရှမာတိဟုခန်းကြီးခွန်အခန်းငယ်7ခုမှာမျိုးကောင်းသောအပင်သည်ကောင်းသောအသည့်ကိုတည်တတ်၏မျိုးညံ့သောအပင်မူကားမကောင်းသောအသည့်ကိုတည်တတ်၏လို့ဆိုထားပါတယ်လူတွေဟာကိုယ်လုံးဆောင်တဲ့အလုပ်တိုင်းမှာကောင်းတဲ့ရလဒ်ကိုလူချင်ကြပါတယ်ဒီရလဒ်ကောင်းကိုရရှိဖို့အတွက်ကတော့မိမိရဲ့စူးစမ်းအားထုတ်နေထိုင်မှုအပေါ်မှာအဓိကမူတည်နေပါတယ်ဥပမာအနေနဲ့မိဘတွေဟာကိုယ့်ရဲ့သားသမီးတွေကိုလိမ္မာရေးချရှိတဲ့သားသမီးကောင်းတွေဖြစ်စေခြင်းတယ်ဆိုရင်ကိုယ်တိုင်ကစံနမူနာကောင်းပြသနေထိုင်တဲ့မိဘတွေဖြစ်ဖို့လိုအပ်ပါတယ်မြမဆိုရိုးစကားတစ်ခုမှာတော့မျိုးစစ်မမှန်ပင်မတန်းလို့ဆိုထားပါတယ်တမချန်းစာတော်မြတ်မှာမိမိစိုက်ပျိုးသည့်အတိုင်းရိတ်သိမ်းရမည်လို့လည်းဆိုထားပါတယ်လူတယောက်ရဲ့အချင်းစရိုက်ဖြစ်တည်လာမှုဟာအဓိကအကြောင်းအရာနှစ်ခုဖြစ်တဲ့မျိုးရိုးဗီဇနဲ့နေထိုင်ရတဲ့ပတ်ဝန်းကျင်အပေါ်မှာမူတည်နေပါတယ်။တချို့လူတွေမှာတော့ဗီဇကနေပိုင်ဆိုင်တဲ့ထူးခြားတဲ့အရည်သွေးတွေကြောင့်အချို့သောပညာရက်တွေကိုလွယ်လွယ်ကူကူနဲ့လင်းမြန်စွာတက်မြောက်ကြပါတယ်။တချို့ဇယိုက်လေးကျင့်တွေကတော့မိသားစုနဲ့ပတ်ဝန်းကျင်အတိုင်းဝိုင်းရဲ့လွှမ်းမိုးမှုကြောင့်ဖြစ်တည်လာပါတယ်။ဥပမာအနေနဲ့ဆိုရင်နေ့စဉ်အတူတကွဆူတောင်းနေထိုင်တတ်တဲ့ခရိယန်မိသားစုမှာရှင်သန်ကြီးပြင်းခဲ့ရတဲ့ကလေးအများစုကတော့ဘဝတစ်လျှောက်လုံးမှာဘာသာတရားယူသည်ကိုင်းဆိုင်တဲ့သူများဖြစ်လာပါတယ်။အဲဒါကြောင့်ယဟန်ကိုရင်သီလရှင်ရခိုင်နှုန်းတော်တော်များများဟာဘာသာတရားယူသည်ကိုင်းဆိုင်သောပုဂ္ဂိုလ်များနဲ့ဓမ္မဆရာဆရာမတွေရဲ့သားသမီးတွေဖြစ်နေတာကိုတွေ့ရှိရပါတယ်။အဖဖျားရှင်ကကျွန်ုပ်တို့ကိုလူသားအဖြစ်အသက်ရှင်နေထိုင်စေခြင်းဟာလောကကမ္ဘာကြီးကိုကောင်းသောအသီးများဖြင့်အလှဆင်စေဖို့အတွက်ဖြစ်ပါတယ်။ဒီကနေ့ဖတ်ရှုရတဲ့ရှမတေဥကျမ်းမှာတော့မျိုးကောင်းသောအပင်သည်ကောင်းသောအသီးကိုတည်တတ်၏လို့ဆိုထားပါတယ်။မိမိရဲ့ပတ်ဝန်းကျင်မိသားစုနဲ့မိမိကိုယ်တိုင်မှာမွန်မြတ်သောဘဝကိုပိုင်ဆိုင်လိုတဲ့ဆိုရင်တော့မိမိကိုယ်တိုင်ကစဖျားပေးဘဝကိုတန်ဖိုးရှိမွန်မြတ်စွာနေထိုင်ဖို့လိုအပ်ပါတယ်။သူတစ်ပါးအပေါ်မေတ္တာတရားထားနိုင်တဲ့ပုဂ္ဂိုလ်ဟာသူတစ်ပါးရဲ့ရှင်သန်သောစိတ်ဓာတ်အပေါ်မှာမူတည်တဲ့သူမဟုတ်ပါဘူး။ဒီနေရာမှာခရစ်တော်ဖျားရှင်ရဲ့မပြောင်းလဲတဲ့မြတ်တာတရားဟာကျွန်တော်တို့ဘဝအတွက်စံနမူနာပဲဖြစ်ပါတယ်။ဖျားဆင်စီဖြစ်ပါလျက်နဲ့ကာလဝါရီကားတိုင်းလမ်းမှာသူ့ကိုအမျိုးမျိုးပြည့်ရဲ့ပြုစော်ကားခဲ့တဲ့သူတွေကိုလည်းခွင့်လွှတ်ပြီးမြတ်တာပြသခဲ့ပါတယ်။သူ့အပေါ်ညင်းပယ်ခဲ့တဲ့တပည့်အရင်အပေါ်မှာလည်းမြတ်တာမပြတ်ခဲ့ပါဘူး။နောက်ဆုံးသူ့ကိုရောင်းစားခဲ့တဲ့တပည့်ယူဒအစ်ကာရုအပေါ်မှာလည်းမြတ်တာမပြတ်ဘဲတင်လို့ရမိအရာကိုလှုပ်ဆောင်ပါလို့မိန့်ခဲ့ပါတယ်။ခရစ်တော်စံနမူနာပြခဲ့တဲ့အချက်ကတော့သူရဲ့နောက်လိုက်ခရစ်ယာန်ဆိုတာမိမိရှောက်လန်းနေတဲ့ဘဝအသက်တာမှာမှန်ကန်စွာရှောက်လန်းနေခြင်းကနေလွယ်မှာမသွားဘူးဖြစ်ပါတယ်။နောက်ဆုံးအနည်းချုပ်အနေနဲ့ကြည့်မယ်ဆိုရင်တော့လောကအသက်တာမှာအသက်ရှင်နေထိုင်စဉ်မှာလက်တွေ့ဘဝအားဖြင့်ကောင်းသောအချက်များဖြင့်လောကကြီးကိုကောင်းသောအသီးသီးစေဖို့အတွက်ရှင်သန်နေထိုင်ခြင်းပဲဖြစ်ပါတယ်။ရှင်ယာကုဩဝါဒစာခန်းကြီးနှစ်အခန်းငယ်26မှာတော့ဝိညာဉ်နှင့်ကင်းသောခန္ဓာကိုယ်သည်အသေးဖြစ်တဲ့ကဲ့သို့ကျင့်ကြံမှုမရှိသောယုံကြည်ခြင်းသည်လည်းအသေးဖြစ်၏လို့ဆိုထားပါတယ်။ဒါကြောင့်ကျွန်တော်တို့ရှောက်လန်းနေတဲ့ခရစ်ယာန်ဘဝအသက်တာမှာလက်တွေ့ဆန်သောကျင့်တရားအားဖြင့်ခရစ်တော်ရဲ့နောက်လိုက်ကောင်းများဖြစ်အောင်ကြိုးစားကြပါစို့။အားလုံးပေါ်ဖျားသခင်ကောင်းကြီးပေးပါစေ။